သိအောင်များအဲ့ဒီဒုက္ခရဲ့ဓမ္မရဲ့အဲ့ဒီပါဠိစကားလုံးနှလုံးဟာကောင်းအောင်လဲလွယ်နေတယ်အကုန်လုံးလဲဥလေကြောင့်ဝဖြစ်ဥလေကြောင့်ဝဖြစ်တဲ့တဲမှာကျွန်တော်တို့ကအစွန်ပြားပါတယ်ဘာဖြစ်လို့ပါနေလဲဆိုတော့ဒုက္ခကိုဒုက္ခစိတ္တံခံတုံဆောင်လို့ပါဠိနဲ့ပြတ်ပြတ်သားသားရှင်းပြနိုင်ပြီးတော့ရှင်းရတယ်ဆိုတော့ဗမာစကားလုံးကိုပါဠိမှာပြနိုင်တယ်အဲ့ဒါကျွန်တော်လည်းပဲခေါင်းထဲကမကြဘူးနောက်တစ်ခါဓမ္မဆိုတာဒါတ္တရမပစ္စည်းကျွန်တော်တို့ကသေးသေးချာချာပြတ်ပြတ်သားသားရှင်းပြနေဒါတ္တကဆောင်ထားတာရမပစ္စည်းလောက်ဆောင်ထားတဲ့လူလို့နောက်နောက်ကဦးသိအောင်မေးတဲ့တိတ်ခွေတွေထဲမှာကျွန်တော်ရှင်းရှင်းလင်းလင်းပြောခဲ့ပါတယ်ဒါပေမဲ့အဲ့ဒီဓမ္မဆိုတဲ့မဂရစကားလုံးကိုပြက်ပြက်သားသားပြောနိုင်သလိုတရားဆိုတဲ့အဲဗမာစကားလုံးကိုပါဠိလိုက်ရှာလိုက်တာကျွန်တော်လည်းတော်တော်ကြာပြီးစဉ်စဉ်ဆက်ဆက်နဲ့ရှာခဲ့ဖွေခဲ့ပါတယ်။ဟိုးတလောကတော့ပြင်းပြင်းရှိတာနဲ့အဲ့ဒီပါဠိအဘိဓမ္မာထဲမှာရှိတယ်။ရှိတော့မတွေ့ဘူး။မတွေ့တာနဲ့အိမ်တန်ရောက်သွားတော့အင်္ဂလိပ်ပါဠိအဘိဓမ္မာတခါသွားတွေ့တယ်အဲ့ဒီတည်းမှာဆွဲကြည့်တော့ဒါလည်းမရည်ရွယ်တော့မရည်ရွယ်ပါဘူးအဓိကကဒီဒုက္ခနဲ့ဓမ္မကိုရည်ရွယ်ချက်မရှိဘူးသို့သောဆန္ဒတော့ရှိတယ်ကျွန်တော်ဒီနှလုံးကိုလိုက်ရှာနေမရည်ရွယ်ပဲနဲ့သွားတွေ့တယ်ဒုက္ခဆိုတဲ့စကားလုံးကိုပထမသွားတွေ့တယ်ဒုက္ခဆိုတဲ့စကားလုံးကဒုက္ခစိတ္တံကံတုဆခံတုဆံဆိုတာကျွန်တော်တို့ရှင်းခဲ့တဲ့အတိုင်းပဲရှင်းရတဲ့ဆိုတဲ့ဗမာစကားလုံးကိုအဲ့ဒီပါဠိအင်္ဂလိပ်ပါဠိအဘိဓမ္မာထဲမှာဗာပြန်ထားလဲဆိုတော့နိဒနာဒလိဒဟောဒီပါဠိနှလုံးသားတွေ့တယ်အဲ့ဒါဗမာလူရှင်းရတာပါဠိလိုကနိဒနာဒလိဒနိဒနာဆိုတာပါလေဒနာပစ္စည်းဥစ္စာနေမရှိဘူးရှင်းရတာပိုက်ဆံမရှိတာဟောဒလိဒဆိုတော့ရှင်းရတယ်အဲ့ဒီတော့ရှင်းရတဲ့ဆိုတဲ့ဗမာစကားလုံးကိုပါဠိနဲ့တင်ဟတ်လို့ပြခြင်းရင်ဒလိဒနဲ့ပြနိုင်ပါတယ်နိဒနနဲ့ပြနိုင်ပါတယ်အဲ့ဒါမှဆင်းရတာဖြစ်မဲ့ဒုက္ခနဲ့ပြလို့တော့ဆင်းရတာမဟုတ်ဘူးဒုက္ခနဲ့ပြလို့တော့ဆင်းရတဲ့ဆိုတဲ့စကားလုံးကိုဘယ်သူမှမသက်ဝဲမယုံကြည်နိုင်ဘူးအဲကောင်းကောင်းအမှန်မြင်ထားတဲ့ပုဂ္ဂိုလ်ဟာမယုံကြည်နိုင်ဘူးအဲ့တော့ဒုက္ခဆိုတာအပိုးအလုံးဆိုတာကိုသက်ဝင်ယုံကြည်နိုင်တယ်ဆင်းရဲဆိုတာဟာနိဒနာဒလိဒအဲ့ဒီဆင်းရဲဆိုတဲ့ဗမာစကားလုံးရဲ့ပါဠိလိုချင်ရင်နိဒနာဒလိဒအဲ့ဒီလိုတွေ့ထားပါတယ်နောက်တစ်ခါဓမ္မဆိုတဲ့စကားကိုပါဠိကိုဓမ္မကိုတရားလို့ဘာသာပြန်ထားကြတယ်အဲ့ဒါဘယ်ထဲမှမှဒီတရားဆိုတာမပါဘူးမပြနိုင်ဘူးဓမ္မမှာဓာတ်ရမပစ္စည်းဓာတ်ကဓာရဏီဆောင်ရဲ့အနဲ့ရမပစ္စည်းကဆောင်ထားတဲ့လူအဲ့တော့ဓမ္မဆိုတာဆောင်ထားတဲ့လူလို့အဓိပ္ပာယ်ရတယ်တရားလို့အဓိပ္ပာယ်မရဘူးဒါကအဲ့ဒီမှာဓမ္မဆိုတဲ့ပါဠိစကားရဲ့ဗမာလိုဖလှယ်လိုက်တော့ဆောင်ထားတဲ့လူလို့အဓိပ္ပာယ်ရရင်တရားဆိုတဲ့မြန်မာစကားကိုပါဠိလိုဖလှယ်ဖို့တခါလိုက်ရှာရဗျာရောရှာတဲ့အခါကျတော့ဘာသွားတွေ့လဲဆိုတော့အဲ့ဒီအင်္ဂလိပ်ဗိဒ္ဓနဲ့အဲပါဠိဗိဒ္ဓနဲ့မှာပဲသမဆိုတာသွားတွေ့သမမျှတတယ်ညင်ညွတ်တယ်တူညီတယ်တရားသဖြင့်ကြားဒီလိုသွားတွေ့အဲ့တော့တော်တော်လျော်ကန်တဲ့ပုံကလေးပဲသမဆိုတာတရားတယ်တရားတာကိုတရားတယ်ဆိုတဲ့ဗမာစကားလုံးကိုပါဠိရှာခြင်းရသမညင်ညွတ်တယ်မျှတတယ်တူညီတယ်တရားသဖြင့်ကြတယ်အဲ့ဒါတရားတယ်အဲဆင်းရဲတယ်ဆိုတဲ့ဗမာစကားလုံးကိုပါဠိရှာခြင်းရင်និဒနာဒလိဒအဲ့ဒီလိုကျွန်တော်တို့တွေ့ခဲ့သဖြင့်ဥသိအောင်ကအဲကြဲကြဲပြန့်ပြန့်